မင်္ဂလာပါရှင်ကျွန်တော်တို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တည်းဆက်ပြီးသွားမယ့်တဲ့င်းအကြောင်းအရာကတော့ကရားကိုပို့မြေလက်နက်ခဲရဲများမိဟုစစ်ကောင်စီထုတ်ပြန်တရုတ်လုတ်လက်နက်များပါဝင်အထူးဒေသတစ်ခုမှထွက်လာခြင်းဆိုတဲ့တဲ့င်းကိုတည်ဆက်ပေးပါမယ်ကရားပြည်နယ်ရှိလက်နက်ကင်တပ်ဖွဲ့များထံပေးပို့မြေလက်နက်ခဲရဲများကိုဖမ်းမိကြောင်းစစ်ကောင်စီကယမန်နေ့နိုဝင်ဘာလ18ရက်တွင်တဲ့င်းထုတ်ပြန်ရာတရုတ်နိုင်ငံလုတ်လက်နက်များပါဝင်ကြောင်းအထူးဒေသတစ်ခုမှထွက်လာခြင်းဖြစ်ကြောင်းဖော်ပြထားသည်ရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့နယ်အတွင်းဖမ်းဆီးရမိသည့်လက်နက်များတွင် RPG အမျိုးအစားစားတုံးပစ်လောင်ချာများအပါဝင်တရုတ်ကျိုးဆွဲလက်ပစ်ပုံအလုံး 1,000 ကျော်ဘုံဒီမျိုးစုံ 8,000 ကျော်နှင့်အခြားလက်နက်ခဲရဲမျိုးစုံပါဝင်သည်ဟုဆိုသည်ထို့အပြင် Type 81 အမျိုးအစားမောင်းမြန် Rifle အလက်တရာကျော်ပါဝင်ပြီးရင်းလက်နက်များမှအထူးဒေသတစ်ခုမှထွက်လာခြင်းဖြစ်သည်ဟုစစ်ကောင်စီကစွပ်စွဲထားသည်အထူးဒေသဟူသားဆိုပြီးမြေတီတိုင်းရင်သားလက်နက်ကိုင်အဖွဲ့အစည်းဖြစ်သည်ဟုတိတိကျကျဖော်ပြခြင်းမရှိတော့လေလက်နက်ကိုင်ပဋိပက္ခနောက်ွယ်တွင် EAO အဖွဲ့များရှိနေသည်ဟုစစ်ကောင်စီပြောခွင့်ရာဗိုလ်ချုပ်ဆော်မင်းထွန်းကထုတ်ဖော်ပြောဆိုသည်လက်နက်ကိုင်ပဋိပက္ခရဲ့နောက်ွယ်မှာ EAO အဖွဲ့တွေရှိနေတဲ့ထောက်ပံ့ပေးနေရာတွေဟာ EAO အဖွဲ့တွေဖြစ်တဲ့ငွေရေးကြေးရေးအရာပြည်ပနိုင်ငံတွေကထောက်ပံ့ပေးနေရာတွေရှိတယ်ဟု၎င်းကပြောသည်လက်နက်ခဲရများနဲ့အတူဖမ်းဆီးရမိသူများကိုလည်းစစ်ကောင်စီကထုတ်ပြန်ထားပြီးထိုလက်နက်ခဲရများကို SSPP SSA uniform ဝတ်ထားသူ10ဦးထံမှ၄ချိန်ခွဲကသွားရောက်ယူဆောင်ခဲ့ခြင်းဖြစ်သည်ဟုဝန်ခံထွက်ဆိုသည်ဟုစစ်ကောင်စီထုတ်ပြန်ချက်ကဆိုသည်အာဏာသိမ်းစစ်တပ်အနေဖြင့်လက်တလောတွေရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များအမျိုးသားညီညွတ်ရေးအစိုးရ NUG လောက်ခံ PDF အဖွဲ့များနဲ့တိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်နေသည်။ရှမ်းပြည်နယ်မြောက်ပိုင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့3ခုစတင်လိုက်သောစစ်စင်ရေးရပ်ပေါင်း20ကျော်လာချိန်တွင်စစ်ကောင်စီတပ်မှစစ်စခန်းနှင့်လက်နက်ခဲယံအမြောက်များဆုံးရှုံးထားသည့်အပြင်တရင်လိုက်လက်နက်ချခြင်းနဲ့စခန်းဆုံးခွာခြင်းများလည်းရှိနေသည်။စစ်ကောင်စီနဲ့လက်တလောတိုက်ပွဲများတွင်မပါသေးသည့်အင်အားကြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့များအနေဖြင့်တရုတ်မြန်မာနယ်စပ်ရှိမိုင်းလာနှင့်ရှမ်းပြည်နယ်ခြေဆိုင် SSPP RCSS နှင့်ပအိုးလက်နက်ကိုင်အဖွဲ့များသာရှိသည်အားပေးနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်